Yangon Mioye Bujain ha, Taman Tha Jobi Longere Singo Yau Nira Pchilu, Jatana ha Bodhi Dim Ho Bulu, Mosala Binyashin Uthon Lenga Ibra Tongse Yeni Ma Dhri Bhi Lai Bare. Yangon Mio ha, Oman Bujain Tongse Go Degree Centigrade Shibi Me, Akuro Mo Yuari Yedwi Zatai Pchini Bhi, Lene Yingwe Ga Tualare Bujain Nui Go Bong Lai Deka, Oman Tha Jolongi Ngaza Le Degree Centigrade Pchitwara Mo, Soyin Yare Singo Yau Nira Pchilu So Bare. ผู้เชี่ยวชาญเหล่านั้นมูยูดีอะไรเพียงไหนบีองค์นอตุยโจพิจารณาเรื่องเพียงไหนนั้นมูที่ท้าจะบุตรหนุ่มงาพิจารณาบีอาชาพูดมีอีกแบบอะไรยามาบีก็ทบว่าบีอันเดียริฮะพอบ้องนี่เลยพูดมีอุดมมุลันจังกูแล้วชอบตัวสิ่งไหนเนี่ยรู้ที่บีเกี่ยวอะไรบีเกี่ยวจันนโอ้โหเนี่ยเราสวยตัวกูน่าอีเนี่ยเราสวยจันนโอ้โหผู้เป็นอะไรบีเกี่ยวผู้เป็นอะไรเนี่ยในทีมอ่ะนะว่าตอนนั้นใครอยู่เวจาร์อะไรจันนโอ้โหมาไล่ดอกมาไ
နိုင်တယ်ဒီသုံးမျိုးခံစားရတဲ့အတွက်ဒီဥစ္စာကျွန်တော်တို့ကမခံစားနိုင်တော့ခီးဝေးတွေပဲတော်တော်မလိုက်တော့အဲ့မှာငွေငွေရောပါမှုတွေဖြစ်တာပေါ့ကွာသဘောဝဘီအန်ဒီရဲ့အကြရောက်ဆုံးနိုင်ငံဆဲနိုင်ငံမှာနမနစ်အဆင့်ရှိတဲ့မြန်မာဟာတစ်တော့ပြုံးတိမှုမိုးရေရှားမှုနဲ့အလွန်အမင်းအမှုချိန်မြင့်တက်မှုတွေကိုကြုံတွေ့နေရပြီးအာဏာပိုင်တွေရဲ့အားပေးကူညီမှုဟာအားရစရာမရှိသလိုမြန်မာနိုင်ငံမှာရာသီဥတုပြောင်းလဲမှုတွေဖြစ်နေပြီဆိုတာကိုတန်တရားရှိနေကြသေးပဲလို့ဆိုပါတယ်တောက်လိုက်ရင်တော့ဒီလိုအခုသက်တာရောလို့ပြောတာပေါ့နှစ်ပိုင်း7နိုင်လောက်တည်းထွက်တာပေါ့နောက်တော့ညနေ4နိုင်လောက်မှပြန်ထွက်ကြတယ်သူကနေတဲ့ဘက်ကျန်ဒီနည်းနည်းပြောက်သွားအဲလိုရာသီဥတုပြင်းလာတဲ့ချက်ပေါ့ထိရောက်တဲ့စီမံခန့်ခွဲမှုတွေကိုအချိန်မီမလုပ်ရင်ရာသီဥတုပြောင်းလဲတဲ့ပြဿနာဟာထိမ့်သိမ့်ဖို့အလွန်ခက်ခဲတဲ့အနေအထားကိုရောက်သွားမှာမို့သဘာဝပတ်ဝန်းကျင်ယူရင်းမှုကိုကာကွယ်ဖို့အရေးကြီးလိုအပ်နေပြီလို့ဦးထွန်းလွင်ကပြောဆိုခဲ့ပါတယ်အပူဒဏ်ပြင်းထန်တဲ့ဒဏ်ကိုခံစားတဲ့အချိန်ကမျိုးမှာအများအပြားလူတွေဖြစ်တတ်တာတက်ကလေဖြတ်တတ်တယ်နှစ်ကဥနောက်ကျော်ဖြတ်တတ်တယ်အဲ့တော့အသက်အန္တရာယ်ရှိနော်အသက်ပြင်းကြီးတဲ့လူတွေဖြစ်တတ်တယ်ကလေးငယ်တွေဖြစ်တတ်တယ်ယောဂရှိတဲ့လူတွေဖြစ်တတ်တယ်သတိထားရမယ်အဲ့တော့အရင်တော့ဒါမျိုးတွေတော့မများဘူးရှိတော့ရှိခဲ့တယ်နဲပါတယ်ကြံပါရံကပဲရှိအခုတော့မကြကနာဖြစ်နေ့တိုင်းဖြစ်အဲ့ဒါဘာကြောင့်လဲလို့မင်းရင်တော့ climate change ပါပဲရေရရှိမှုကအရင်တော့မရတော့ဒါကြောင့်ဒီတတိထားကြည့်မယ်ဆိုရင်ချောက်တွေရာဒီဝင်လိုက်တဲ့ဆောင်းကလေးကမြန်မာနိုင်ငံအဓိကပြည်ကြီးတွေအေရဝတီချင်းနယ်ဆိုမြစ်တွေအရေးမရှိတော့ခုဆိုအစိုးဆုံးချိန်တော့ရောက်ဒါတနည်းနည်းယူရင်းလာတဲ့ပတ်ဝန်းကျင်ရဲ့ impact ကိုခဏမြန်မာနိုင်ငံမှာစတဲ့ခံစားနေရတယ်ဆိုတော့တတိပြုဖို့အလွန်အရေးကြီးတယ်နော်အလွန်ထိရောက်တဲ့အသိဉာဏ်ပါလေစင်ကြီးတုံတွေပါလေစီမံခံဝဲမှုကောင်းနေတဲ့အချိန်မီတာမလုပ်ဘူးဆိုရင်ဒီပြဿနာတစ်ချိန်မှာထိမ့်သိမ့်လို့အလွန်ခက်ခဲတဲ့အနေအထားတစ်ခုကိုရောက်သွားနိုင်တယ်အဲ့ဒီအချိန်ဆိုရင်နိုင်ငံပို့ပြီးတော့ထိခိုက်မှုများပါ